ပါလောက်မလားပါကျွန်တော်တို့ဒီနေ့မှာ Microsoft Excel အတွက်ကျွန်တော်အခြေခံလေးတွေမျှဝေပြင်ပါတယ်ကျွန်တော်ရဲ့ဒီ Shine Class ပေါ့နော် Shine Computer Online Class မှာကျွန်တော် Computer Basic နဲ့ Notes တွေတော့တော်တော်များများတော့သင်ထားတယ်ဒါပေမဲ့ဒီအထဲမှာကျွန်တော်တို့ Ice 9ခု share ထားမှာ Excel လို့ PowerPoint တော့ကျွန်တော်မသင်ပြရသေးဘူးပေါ့နော်ကျွန်တော်ဒီ Excel ရဲ့အခြေခံလေးတွေကိုအရင်ဆုံးပြောပြပေးပါမယ် Microsoft Excel အတွက်ကျွန်တော်ဒီ Excel ဒီတော့ Office application တကူပဲ။အဲ့တော့ဒီကိုဖုန်းဖို့ဆိုရင်ကျွန်တော်ဒီ stock မှာရှိတဲ့ Excel ID ကိုပေါ့နော်။ကျွန်တော်တနည်းအားဖြင့် Microsoft Excel ဆိုတဲ့ new software လေးတွေလည်းပါကောင်းပါလိုက်တာပေါ့နော်။အဲ့လိုမျိုးတွေကျွန်တော်သင်ထားလာတစ်ချက်ရှာကြည့်ပါ။ Microsoft Excel desktop မှာပါလားပေါ့နော်။တချို့ computer တွေမှာတော့သင်ပြီးတော့ shortcut အနေနဲ့သင်ထားရှိတယ်။တချို့တော့လည်းဒီမှာလည်းသင်လိုက်မှာပေါ့နော်။ဟုတ်ပြီကျွန်တော်အဲ့လိုမျိုးမသိဘူးဆိုရင်တော့တခြားဘယ်လိုလုပ်မလဲဆိုရင်ဒီဘက်မှာကျွန်တော်တဲ့ Windows version ပေါ်လိုက်ပြီးတော့အဲ့ icon လေးရနေပြီရှားကြည့်ပါ။ဘာလဲဆိုရင် MICRO SOFT Microsoft Excel Microsoft Excel လို့ရလိုက်တဲ့ချိန်မှာဒီမှာ Excel ရဲ့အတင်ထားတဲ့ version 2010ပေါ့နော်။ဒီ number ပုံလေးရှိမှာမဟုတ်ပါဘူး။2013နေလည်းဖြစ်မယ်16နေလည်းဖြစ်မယ်2009စတဲ့ပြန်ကွန်ပျူတာမှာတင်ထားတဲ့ version ပေါ်လိုက်ပြီးတော့တွေ့ရှိမှာဖြစ်ပါတယ်။ Microsoft Excel တွေ့တဲ့ကောင်လေးကိုကျွန်တော်တို့အရင်ဆုံးဖွင့်လိုက်မယ်။အဲ့တော့ဒီ open နဲ့လည်းရတယ်သူ့ပုံမှာ click လိုက်လည်းရပါတယ်။အဲ့ဒါကျွန်တော် Excel 2010ပါပြီ။ဟုတ်ဒီပွင့်လာတဲ့2010 Excel မှာကျွန်တော်တို့ဘယ်ကနေစပြီးကြည့်အောင်လဲဆိုတော့ဒါ Excel ဒီအဓိကတော့ကျွန်တော်စဉ်းစားပိုင်းတုံးမှာစဉ်းစားနဲ့ပတ်သက်လို့ကျွန်တော်တို့ data တွေနဲ့ပတ်သက်တဲ့ alert တွေကိုပုံမှန်လောက်တာတနည်းအားဖြင့် formula ရေးရရင်ပုံပါလိမ့်မယ်။အဲ့ဒီမှာဆို main တဲ့အနေဆုံးကြည့်အောင်ကျွန်တော် file ရှိမယ်ပေါ့နော်။ main တဲ့ရှိမယ် home တဲ့ရှိမယ်နောက်ပြီးကျွန်တော် insert ရှိမယ်နော်။ဒါပြီးရင်ဒါ insert ပြီးရင်ဒီဘက်မှာဘာရှိလဲဆိုတော့ page layout ရှိမယ်။page layout ပါမယ်နောက်တစ်ခုကကျွန်တော်တို့ဒီဘက်မှာဘာရှိအောင်လဲဆိုရင် formula ပါပေါ့နော်ဟိုဒီ excel က not responding ဘာ okay formula formula ကိုလည်းခေါ်တယ် formula နဲ့ပတ်သက်တာချက်လိုက်ပြပါမယ်ဒီကနောက်တစ်ခုက data နောက်ဒီဘက်မှာ review ပြီးရင်ကျွန်တော်ဒီဘက်မှာ view ရှိပါတယ်အဲ့တော့အားလုံးဘယ်နှခုရှိမလဲဆိုရင်4နောက်8ခုရှိမှာပေါ့နော်ဒါတွေကလည်းကျွန်တော်တို့ပြန်ပြအပြင်ပြောတာပါပုံတွေတော့ရှိမှာမဟုတ်ကိုကြိုက်လို့လည်းတိုးလျှော့ setting တွေချိန်လို့ရတယ်လို့ power office ရဲ့ဒီ software version ပေါ်လိုက်ပြီးတော့ကျွန်တော်ပြောင်းလဲနိုင်ပါတယ်။ဒီကျွန်တော်တို့ဒီထက်ကနေမှာ find tab ပေါ့နော်။အဲ့တော့ find tab ဒီထက်အားလုံးထက်အရေးကြီးတဲ့ဘာဥမာကျွန်တော် Excel ရဲ့အကြမ်းမြင့်ကိုကြည့်မယ်ဆိုဒီ square တစ်ခုမှာ mouse ဒီတစ်ချက် click လိုက်တာနဲ့ဒီကျွန်တော်တို့ကဒီရောက်ရှိနေတဲ့ selection ကိုဒီပေါ်မှာရှိတဲ့ဘာတန်းနေပါပြီးမှာဖြစ်။တောက်ပြီးမှာဆိုတော့ Excel နဲ့ပတ်သက်လို့အခြေခံတစ်ခုတည်းဟိုကတင်ချမှာကျွန်တော်တို့ committee ဘယ် x coordinate y coordinate မြင်အားလုံးနားလည်မယ်ထင်တယ်နော်။အဲ့တော့ဒီလို row အတန်းလိုက်ကိုတင်ချမှာကျွန်တော် x နဲ့ခေါ်တယ်ဒါကလည်းကိုကျွန်တော်တို့ဘာလို့ခေါ်လဲဆိုတော့ y လို့ခေါ်တယ်ပေါ့နော်အဲ့တော့ဥမာဆိုလိုတာကျွန်တော်ဒီ point to point ကိုတနည်းအားဖြင့် square တစ်ခုကို select ချလိုက်တာနဲ့ point ရဲ့အတန်းဒီဘယ်မှာရှိလဲဒါဆိုကျွန်တော် h တန်းပေါ့ span မိုးကဒီမှာဆိုရင် column ဒီဘယ်မှာရှိလဲ d ရှိတယ်အဲ့တော့တင်ချလို့ပြောမယ်ဆိုရင်ကျွန်တော်က x, y ဆိုရင် 7, d လို့ရေးရမှာပေါ့အဲ့တော့ computer မှာကပြောင်းပြန်တာဘယ်လိုမျိုးလဲဆိုရင် x, y ကို yh နဲ့တွားတယ် h ဆိုတော့ column တန်းမိုးဒီ d ရှိမှာပြန်လာတယ်ပေါ့နော်ဒီ column ဒီကျွန်မက7ဆိုကျွန်တော်ဒီမှာဗာလဲဆိုဒီ7လို့ခေါ်တယ်အဲ့တော့ပြောလို့ကျွန်တော်က e5 ကိုတောင်းမယ်ဆိုကျွန်တော် formula နဲ့ရိုက်ချလိုက်ရတယ် e5 ဆိုရင်ကျွန်တော် column number ဒီ e မှာရှိမယ် row number ဒီ5မှာရှိမယ် row number က5 column number က e ပေါ့နော်ဒီကျွန်တော် excel ရဲ့ဂျာနဲ့ excel ရဲ့ဂျာမှာရှိတဲ့စက်နံချက်လို့လို့ရတယ်ဒီတဘောတရားတစ်ခုလည်းတည်လို့ရတယ်ဒီကြီးဆုံးကဒီကောင်ဒီဘာလဲဆိုရင်ကျွန်တော် formula ဘာလို့ခေါ်ရလဲဒီဘာကြီးဒီအခြေအနေကိုရဲ့ setting တစ်ခုမှာနေခဲ့ပြီးရှိတော့ကျွန်တော်ဒီ view setting နဲ့ကိုတွားပါsetting เนี่ยมาကျွန်တော်တို့อ่ะဘာလဲဆိုတော့ formula bar လို့ခေါ်တယ် formula bar ကိုဖြတ်လိုက်တယ်ဆိုတော့ဒါမြင်ရမှာမဟုတ်အဲ့တော့ formula bar ကိုအမှန်တည်းချက်ခိုးလို့လည်းပြီးရင်ကျွန်တော်တို့ heading လို့ခေါ်တယ်တနည်းအားဖြင့်နပူးစည်းလို့လည်းပြောတယ်ဘာလဲဆိုရင်ဒီ row တွေကိုကျွန်တော်တို့ tick ကနေ number တွေပေါ့နော် 1 2 3 number လာမယ် column တွေကိုကျတော့ကျွန်တော် abc လာမယ်အဲ့ဒီအရာကြီးကိုလည်းကျွန်တော်ဖြောက်ထားလို့ရပါတယ် heading ကိုဖြုတ်မယ်ဆိုရင် column တွေ row တွေမြင်ရမှာမဟုတ်ဘူးဘုကဘယ် column ဘယ် row မှာရှိနေလဲသိချင်တယ်မြင်ရချင်တယ်ဆိုရင် view တွေကနေပြီးကျွန်တော် heading ကိုဖွင့်ပေးရမယ်အဲ့တော့ဒီတင်ခဲ့တာဒီကွာတော့ Excel ရဲ့အခြေခံလေးနဲ့ဘက်တစ် view ထဲမှာ formula နဲ့ formula ဘာနဲ့ heading ကိုဖွင့်ထားဖို့စာလေးကိုကျွန်တော်ပထမဆုံးပြောနေမယ်မိတ်ဆက်ပေးခြင်းဖြစ်ပါတယ်နောက်နေ့မှာကျွန်တော်ဒီ find tab ဒီ home tab ရဲ့ form ကိုတင်ချင်းကျွန်တော်သင်ရရင်ရလို့ကျွန်တော်ရဲ့ဒီ shine online class ပေါ့နော် shine computer online class မှာကျွန်တော် sharing နဲ့ထပ်ပြီးတော့ပေးသွားအောင်မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ